တာလီဇောပါဒီကနေ့မတ်လ4ရက်နေ့နရင်းစရာရခိုင်သတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြင့်နီခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြောက်ဖြူကဒညဥရီရေတပ်ဌာနရှုပ်နဲ့32ရေတပ်ရင်အနာမှာတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့သတင်းစစ်တွေမျိုးကဒေသခံတွေရဲ့တန်ဖိုးရှိပရိဘောဂပစ္စည်းတွေကိုရန်ကုန်ကိုရွှေ့ပြောင်းမှုတွေများလာတဲ့သတင်းနဲ့မိဘအန်ဒီကိုကြိုတင်ကာကွယ်ဖို့အာရခပြည်သူတော်လှန်ရေးအစိုးရမိသက်ဌာနကမျိုးရော်အနှံအသိပညာပေးလှုပ်ရှားမှုတွေဇက်တိုက်ဆောင်ရွက်နေတဲ့သတင်းအပြင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ရှင်။ကြောက်ဖြူမြို့နယ်မှာစစ်ကောင်စီရဲ့အမှတ်32ရေတပ်ရင်းနဲ့ဒညဥရီရေတပ်ဌာနရှုပ်တရှိရာတိပုတ်တောင်ကြားနေရာတချို့မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့သတင်းတွေအရသိရပါတယ်။ရေတပ်ရင်းနဲ့ဒညဥရီရေတပ်ဌာနရှုပ်ကိုသွားတဲ့လမ်းတစ်လျှောက်မှာစစ်ကောင်စီတပ်သားတွေကအရင်ကတည်းကကင်းမုံဝတ်တာကာကင်းစခန်းတွေဆောက်ထားတာတွေရှိတယ်လို့ကြောက်ဖြူဒေသခံသတင်းရင်းမြစ်တယောက်ကပြောပါတယ်။ AA ကစစ်ကြောင်းထိုးတဲ့စစ်ကြောင်းတွေနဲ့အခုလိုနေရာတွေမှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့လေသူကဆက်ပြောပါတယ်။ဒါအပြင်စစ်ကောင်စီဘက်ကအပြင်းထန်ထိုးစစ်ပြန်ဆင်လာတဲ့အတွက်တိုက်ပွဲတွေဖြစ်နေရတာလို့ AA ပြောခွင့်ရသူဥခိုင်ဒုက္ခကလည်းပြောကြားထားပါတယ်။ကြောက်ဖြူဘက်မှာတော့ဒီလွန်ခဲ့တဲ့6ရက်လောက်ကစပြီးတော့ဒီစေမိုရွာဒီကြက်တိန်ရွာနောက်ဒီဖရောက်ချောင်းရွာနောက်ဆိုင်ခုံရွာပေါ့နော်အဲ့ဒီကျေးရွာတွေဘက်ကိုစစ်ကောင်စီဘက်ကနေဒီအင်အားအများအပြားသုံးပြီးတော့လက်နေကြီးပစ်ကူလေချောင်းပစ်ကူဒီဒရုန်းတိုက်ခိုက်မှုတွေနဲ့ဒီအပြင်းထန်ထိုးစစ်ဆင်လာတဲ့အတွက်အဲ့ဒီကျေးရွာတွေတဝိုက်မှာတိုက်ပွဲတွေတောက်ချောက်ဖြစ်ပွားနေတာရှိပါတယ်စစ်တွေမြို့မှာအာရခတပ်တော် AA နဲ့စစ်ကောင်စီတပ်တွေအကြားအပြင်းထန်တိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်မှာဒေသခံတွေရဲ့ကားတုတ်စိုက်ကယ်တွေနဲ့တန်ဖိုးရှိတဲ့အင်ထောင်ပရိဘောဂပစ္စည်းတွေကိုရန်ကုန်မြို့ဘက်ကိုရွှေ့ပြောင်းမှုတွေများပြားလာနေတယ်လို့သိရပါတယ်ဒီလိုရွှေ့ပြောင်းမှုတွေဟာဖေဖော်ဝါရီလပထမပတ်ကနေစတင်ခဲ့တာဖြစ်ပြီးစစ်တွေမြို့နယ်အတွင်း AA နဲ့စစ်ကောင်စီတပ်တွေအကြားအပြန်အလှန်ပစ်ခတ်မှုတွေပြင်းထန်လာတာနဲ့အတူပုံမများပြားလာတာလို့သိရပါတယ်။ဖေဖော်ဝါရီလဆန်းကလေးကစစ်တွေမြို့ပေါ်ကအင်ထောင်ပရိဘောဂပစ္စည်းတွေကိုစစ်တွေရန်ကုန်တင်မော်ကြီးနဲ့ရွှေ့ပြောင်းမှုတွေများပြားလာနေတယ်လို့စစ်တွေဒေသခံမျက်မြင်တယောက်ကပြောပါတယ်။ဒါအပြင်ဒီလိုရွှေ့ပြောင်းရမှာပွဲစားတွေကဈေးအဆမတန်ကောက်ခံနေတဲ့အတွက်ရွှေ့ပြောင်းတည်ယူသူတွေမှာအခက်အခဲတွေကြုံတွေ့နေကြရတယ်လို့လေဒေသခံတွေကပြောဆိုပါတယ်။စစ်တွေကရန်ကုန်ကိုသွားမဲ့တင်မော်ကြီးကိုစစ်တွေကခရိုနီတွေကကုန်တင်ခွင့်ကိုလီလံဆွေးထားပြီးတင်မောပေါ်ကိုကုန်တင်တဲ့စစ်တွေဒေသခံတွေစီကခေါင်းပုံဖြတ်ပြီးအဆမတန်ငွေကောက်ခံနေကြတယ်လို့နောက်ထပ်ဒေသခံတယောက်ကပြောပါတယ်။ဒီလိုအခက်အခဲတွေကြောင့်ဒေသခံတွေဟာစစ်ဘေးရှောင်ပြီးလုံခြုံရာကိုရွှေ့ပြောင်းရမှာစီးပွားရေးအရာထိခိုက်မှုတွေရင်ဆိုင်နေရပါတယ်။အာရခပြည်သူတော်လှန်ရေးအစိုးရ AA မိသက်ဌာနဟာမိဘအန်ဒီကိုကြိုတင်ကာကွယ်နိုင်ဖို့အတွက်ရခိုင်ပြည်နယ်အတွင်းကမြို့ရွာတွေမှာအသိပညာပေးလှုပ်ရှားမှုတွေကိုစက်တိုက်ဆောင်ရွက်နေပါတယ်။ရခိုင်ပြည်နယ်အတွင်းကမြို့ပေါ်ရက်ကွက်တွေနဲ့ကြေးရွာတချို့မှာနွေရာသီရောက်တိုင်းမီးလောင်မှုတွေဖြစ်ပွားလေးရှိပြီးအများစုကပေါ်ဆောင်မှုကြောင့်မီးလောင်မှုတွေဖြစ်ပွားတာဖြစ်ပါတယ်။ဒါကြောင့်အာရခပြည်သူအစိုးရမိသက်ဌာနဟာမိဘအန်ဒီကိုကြိုတင်ကာကွယ်နိုင်ဖို့အသိပညာပေးဟောပြောမှုတွေကိုမြို့ရော်အနှံ့ဆောင်ရွက်နေတာဖြစ်ပါတယ်။မိသက်တပ်ဖွဲ့ဝင်တွေဟာဒေသခံတွေကိုမိဘအန်ဒီနဲ့ကြိုတင်ကာကွယ်ရေးနဲ့ပတ်သက်တဲ့ဟောပြောပွဲတွေပြုလုပ်တာစာရွက်စာတမ်းတွေဖြန့်ဝေတာမိဘကာကွယ်ရေးနည်းလမ်းတွေကိုတရုပ်ပြတာစတဲ့လှုပ်ရှားမှုတွေကိုတလကြိုအကြာဇက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်။ဒါအပြင်နွေရာသီရောက်ရှိလာပြီဖြစ်တဲ့အတွက်မိဘအန်ဒီကိုကြိုတင်ကာကွယ်နိုင်ဖို့အာရခပြည်သူအစိုးရက73စီတွေကိုအများပြားတူလောင်ရောက်ချတာတွေကိုကန့်သက်ပိတ်ပင်ထားတယ်လို့သိရပါတယ်။ဒီလိုကန့်သက်မှုတွေဟာမိလောင်မှုတွေကိုမဖြစ်ပွားစေဖို့ရည်ရွယ်ပြီးပြုလုပ်ထားတာဖြစ်ပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့ဖေဖော်ဝါရီလအတွင်းစစ်ကောင်စီအရာရှိအဆင့်ဗိုလ်မှူးတယောက်ပါဝင်တပ်သားနဲ့ရေး64ယောက်ဟာပြည်သူရင်ဝင်ခိုးလုံခဲ့တယ်လို့
အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကမတ်လ3ရက်နေ့မှာထုတ်ပြန်ပါတယ်။သူတို့ဟာအမျိုးသားညီညွတ်ရေးအစိုးရပြည်သူ့ရင်ခွင်အကောင့်ထဲဖော်ဆောင်မှုဗဟိုကော်မတီနဲ့ကာကွယ်ရေးဝန်ကြီးဌာနကုကေမွန်အောက်က PDF တပ်ရင်းတွေပကဖတွေကိုဆက်သွယ်ပြီးပြည်သူ့ရင်ခွင်တွေခိုလုံခဲ့ကြတာပါ။အဲ့ဒီ64ယောက်မှာလက်နက်နဲ့တကွပြည်သူ့ရင်ခွင်ခိုလုံလာသူ45ယောက်ရှိပြီးလက်နက်ယူဆောင်လာသူတွေကိုသတ်မှတ်ထားတဲ့လက်နက်တန်ဖိုးအလိုက်ဂုံပြုရှိမြင့်ငွေတွေပေးအပ်ခဲ့တယ်လို့သိရပါတယ်။ဖေဖော်ဝါရီလအတွင်းလက်နက်နဲ့တကွပြည်သူ့ရင်ခွင်ဝင်ရောက်လာတဲ့သူတွေယူဆောင်လာတဲ့လက်နက်မျိုးစုံ44လက်နဲ့KM မီကြောက်တွေရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်ထားပါတယ်။နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကယူကရိန်းနိုင်ငံအတွက်အမေရိကန်အစိုးရကပေးနေတဲ့စစ်ရေးအကူအညီတွေကိုယာယီဆိုင်းငံ့ထားဖို့ညွှန်ကြားခဲ့တယ်လို့အင်ဖြူတော်ကမတ်လ3ရက်နေ့မှာကြေညာခဲ့ပါတယ်။အမေရိကန်ကယူကရိန်းကိုပေးပို့ဖို့စီစဉ်ထားတဲ့ဒေါ်လာတန်1000တန်ဖိုးရှိတဲ့စစ်လက်နက်နဲ့ခေးယမ်းတွေကိုယာယီရပ်ဆိုင်းလိုက်ပြီးဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ဟာရှက်ရှင်းသက်ရောက်မှာဖြစ်ပြီးယူကရိန်းနိုင်ငံအနေနဲ့ရုရှားနဲ့ငြင်းချမ်းရေးစစ်ဆက်မှုတွေပြုလုပ်ဖို့အခြေအနေကိုပြသနိုင်တဲ့အချိန်ထိအကူအညီတွေကိုယာယီရပ်ဆိုင်းထားမှာဖြစ်ကြောင်းအမေရိကန်အစိုးရတာဝန်ရှိသူတွေကိုကိုးကားပြီးသတင်းတွေကဖော်ပြထားပါတယ်။ဒါအပြင်သမ္မတထရန့်ကယူကရိန်းနိုင်ငံဆက်လက်တည်ရှိရှင်နေဆိုရင်သမ္မတဇလန်စကီအနေနဲ့သဘောတူညီချက်တရက်ကိုအကောင့်ထေဖော်ဖို့လိုအပ်တယ်လို့မနေ့ကပြောဆိုခဲ့ပါတယ်။ဒါပေမဲ့အင်ဖြူတော်မှာသမ္မတထရန့်နဲ့သမ္မတဇလန်စကီတို့တွေ့ဆုံခဲ့တဲ့အချိန်ကမြေရှားပြဿနာနဲ့ပတ်သက်တဲ့သဘောတူညီချက်လက်မှတ်ရေးထိုးဖို့ကိစ္စဟာအကောင့်ထေမပေါ်ခဲ့ပါဘူး။ဒီလိုအကူအညီတွေယာယီရဆိုင်လိုက်တဲ့အတွက်ယူကရိန်းနိုင်ငံရဲ့စီးရေးအခြေအနေနဲ့နိုင်ငံတကာဆက်ဆံရေးမှာဘလို့တက်ရောက်မှုတွေရှိလာမလဲဆိုတာကစောင့်ကြည့်ရမှာဖြစ်ပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာဥတန်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။